Jesu doshin, Eka Maha Kamatana Sriya, Badhana Tamra, Monde Searo Piaji, Nasashi, Ngala, Natangagu Ni. Dudiambi, Ambandi, Itarani Nadaha, Ajenga Dambanagatam, Ubodha Dila, the Maya Sami, Anogan Katawa, Milandita, Bandi, Tadiambi, Ambandi, Itarani Nadaha, Ajenga Dambanagatam, Ubodha Dila, the Maya Sami, Anugan Katawa, Milandita, Bandi, Yamavara Tawadita, Namo Tata Bhagavata Rato Tamata Buddhata. Oh, Dandranagi Sami, the Mandranagi Sami, Dangandranagi Sami. Dudiabi Bo Dandranagi Sami, Dudian the Mandranagi Sami, Dudian Dangandranagi Sami. Dadiambi Bodhantranagi Sami, Dadian Mandranagi Sami, Dadian Dangandranagi Sami. Tidarana Gamnapri Pona Anadi Batavirami Tekhabratmadiyami Adena Dana Virami Tekhabratmadiyami Abhyama Sriya Virami Tekhabratmadiyami Mudavara Virami Tekhabratmadiyami Duramiraya Misa Bhamana Dana Virami Tekhabratmadiyami Vigala Bosana Virami Tekhabratmadiyami Nesa Vida Vadita Vituka Datana Malaganda Vilipana Dharana Mandana Vibhutana Dana Virami Tekhabratmadiyami O Sadhyana Madhyana Virami Tekhabratmadiyami Jivitam Sasa Manopi Tekhabraham Hamyadvi Lodi Jivitam Nimi Ateko Sasa Manopi Swaya Nyatoli Tekhabram Itekhabokto Myako Nasa Zami Maswando Ba Shimbya Idami Bonyan Adawekyan Vahotu Idam Bonya Bagan Tabatadana Tima
ကိတရဏီနသထေငတံပနာတဥပောတတပရမတ္တသီလဓမ္မတာရုကံကအပမဒေနတံပါတိတကဲစေဝနဲ့စေဝတော့လောနပြအဝိဇ္ဇာနေတနာသစ္စာနှစ်ခုဘုဒ္ဓယာသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာဒီခုတော်အတေကြောင့်တော်ပြစ္ဆုတ်ကံကြောင့်တော်ပြစ္ဆုတ်ကံကြောင့်တော်အနာဂတ်ကျိုးတော်ဒီငါပစ္စနပါအဝိဇ္ဇာသင်္ခါရဝိညာဉ်ဉာဏ်ယုတ်တာရယနာပါတဝေဒနာတဏှာဥပါဒံကာမဘဝသာတိသံဗရဏဒီယမှုများနှင့်အဝိဇ္ဇာသစ္စာသုံးဘုံပါအစအင်္ဂါရနဲ့ဝိညာဉ်စာဝေဒနာနဲ့တဏှာစာကာမဘဝနဲ့သာတိသံနေယမူလတဏှာနဲ့ဝိဇ္ဇာဝိသုံးဝါနှင့်ဒီလေသာဝကာမဝဝိပါကဝကာလသုံးရာလောနေဝိသောတေကာလကုပိစေပိစ္ဆုတံကာလနာမကရဏနာကကာလချင်းရမစေတိတ်တေယောချင်းရမှာပါပိစ္ဆုတံကျိုးချင်းရမှာပါပိစ္ဆုတံကြောင့်ချင်းရမှာပါနာဂတ်ကျိုးချင်းရမှာပါအတေအကြောင်းအခြေရာ၅ပါးကိုဖော်ပြပါအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဝိသသင်္ခါရတဏှာဥပါဒံဘဝဝတ်အနေနှင့်ဘဝထဲတွဲမှာလေကိလေသာဝနဲ့ကာမဝပါဗျာကိလေသာဝနဲ့ကာမဝကိုပိုင်းခြားပြီးတော့ထောက်ပြပါဝိဇ္ဇာသင်္ခါရဥပါဒံကိလေသာဝပါဗျာသင်္ခါရဘဝကာမဝပါဗျာကိလေသာဝနဲ့ကာမဝကိုအခြေရာအနေနဲ့ဘယ်အခြေရာထဲတွဲမှာလဲအတေကြောင့်အခြေရာ၅ပါးဆိုတာဘာပါခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘဝသစ္စာဘောတော့ဘာသစ္စာလဲအကွက်နေတဲ့ပဲကွက်မှာပစ္စုပန်အကြောင်းခြေရ၅ပါးဖော်ပြပါတဏှာဥပါဒံဘဝဝိသသင်္ခါရဝက်အနေနဲ့ဘဝထဲတွင်းမှာနော်ကိလေသာနဲ့ကာမဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကာမဝကိုအခြေရာအနေနဲ့ဘယ်အခြေရာတဲတွဲမှာလဲပိဿပအကြောင်းချင်းရ၅ပါးဆိုတာပါပါခေါ်တာလဲတဏှာဥပါဒံဘဝဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာအကွက်နေတဲ့ဘက်ကွက်မှာသုံးကွက်ကသမုဒယသစ္စာတက်ကွက်ကသမုဒယသစ္စာအခေါ်မတူဘူးလားခေါ်တူညာတော့လေအတိတ်နဲ့ပြစ္ဆုတ်ပံမခြားနာဘူးအတိတ်ဆိုတော့လွန်ခဲ့ပြီအသုံးချလို့ရပါအတိတ်ကသမုဒယသစ္စာဘယ်လိုဥရှိလဲပြစ္ဆုတ်ပံသမုဒယသစ္စာဘယ်လိုဥရှိလဲပိုင်းခြားသိဖို့မလိုဘူးလားပြစ္ဆုတ်ပံအကျိုးအခြေရာ၅ပါးဖော်ပြပါဝိညာဏတဏဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွင်မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာအခြေရာအနေနဲ့ဘယ်ချင်တဲ့တွင်မှာလဲပစ္စုပန်အကျိုးချင်ရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်အနေနဲ့ပဲကွက်မှာအနာကအကျိုးအရှိရ၅ပါးဖော်ပြပါဝိညာဏတဏဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွင်မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာအချင်းရာအနေနဲ့ဘယ်ချင်းတဲ့တွင်မှာလဲခ
Anaga ajo chiya ngaba sura baba khora le. Vijnana tana phata vedana khanda phero khanda ngaba miya. Khanda ngaba tissa phero patissa. Dukha tissa sura pedabo khora le. Yupe khanda phao pyan pisi do tabo asu phit phit mu. Vedane khanda kanda do tabo asu phit phit mu. Tinye khanda metta do tabo asu phit phit mu. Inkare khanda seso pipita do tabo asu phit phit mu. Vinyane khanda tita do tabo asu phit phit mu. Khanda ngaba phit phit maya. Phit phit patissa. Akwe nene phekwe ma. Lekwe ka dukha tissa, nekwe ka dukha tissa ko mtu bu la. Kho tu nya da pissuk ban ne anaga machana bu la. Anaga yok bi la. မရောက်တဲ့အသုံးချလို့ရပါဘူး ဥရောက်ဆက်ဖယ်ကွက်မှာလေပြစ္ဆုတ်ပံနှစ်ကွယ်ပရိစ္ဆဒအကွက်ဘယ်နှကွက်ရှိတာကွက်လည်းဘယ်နှပါငါးလေးလီဤရှိသွဲကိုJa. Luan li to tik kala wo pho pya ba Visa Thengkhara wat ni ni bawat te twin ma lo Kirita won kamma wat ko pain cha pi lo thok pya ba Kirita won kamma wat ko kala ni ni pe kala te twin ma lo Luan li to tik kala sara ba ba ko da le Visa Thengkhara alwa ni ni pe lwa te twin ma lo Te jaung da lwa sara ba ba ko da le Visa Thengkhara tissa pharo patissa Akwe nene phekwe ma lo Yakhu phit se pissuk pan kala pho pya ba Yakhu phit se ko pho pya ma Vinyana tana phata vedana wat ni ni bawat te twin ma lo Vipaka wat sara ba ba kho da le Vinyana tana phata vedana kala ni ni pe kala te twin ma le Yakhu phit se pissuk pan ajo kala Yakhu phit se pissuk pan ajo kala sara ba ba kho da le Vinyana tana phata vedana alwa ni ni bel lwa te twin ma le Pissuk pan ajo da lwa sara ba ba kho da le Vinyana tana phata vedana khanda phero khanda ngaba miya khanda ngaba tissa phero patissa Akwe nene phekwe ma Pissuk pan kala set pi pho pya ba Tana upadan kamma bhawa wat ni ni bawat te twin ma lo Kirita ni kamma wat ko pain cha pi lo thok pya ba
ကိရိတဝနဲ့ကမ္မဝတ်ကိုကာလနဲ့ဘယ်ကာလတည်းတွင်မှာလဲပစ္စုပန်အကြောင်းကာလပစ္စုပန်အကြောင်းကာလဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘဝအလွှာအနေနဲ့ဘယ်လွှာတည်းတွင်မှာလဲပစ္စုပန်အကြောင်းတလွှာဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘဝသစ္စာဘုရောဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာလို့နောင်ဖြစ်လက်တဲ့အနာဂတ်ကာလပေါ်ပြပါဓာတိဇာမရဏဝက်အနေနဲ့ဘဝတည်းသွင်းမှာလို့ဝိပါကဝက်ဆိုတာဘာခေါ်တာလဲဓာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းသွင်းမှာလဲနောင်ဖြစ်လက်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဇာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းသွင်းလဲအနာဂတ်ကျိုးတလွှာဆိုတာဘာခေါ်တာလဲဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာဒုက္ခသစ္စာပါဗျာအကွက်နေတဲ့ဘက်ကွက်မှာပရိစ္ဆသမုပ္ပါအပြအကွက်ဘယ်နှကွက်ရှိတကွက်လည်းဘယ်နှပါငါးလေးလီဤရှစ်သွဲကိုဝိဇ္ဇာနဲ့တဏှာသစ္စာနှစ်ခုသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာဒီဘောဒီကြောင့်တော်ပစ္စုပန်အကျိုးတော်ပစ္စုပန်အကြောင်းတော်အနာဂတ်အကျိုးတော်အင်္ဂါ12ပါးဝိဇ္ဇာတေခါရဝိညာဉ်ဉာဏ်ယုတ်ကာလယနာပါတဝေဒနာတဏှာဥပါဒံကာမဘဝစာတိဇရာမရဏဒီအကုန်များနှင့်ဝိဇ္ဇာစာဇရာမရဏသောသုံးပါးအစတေခါရနဲ့ဝိညာဉ်စာစဝေဒနာနဲ့တဏှာရှာစကာမဘဝနဲ့စာတိရှာစနေယမူလတဏှာနဲ့ဝိဇ္ဇာဝိသုံးပါးဖြင့်ကိလေသာဝကာမဝဝိပါကဝကာလသုံးပြလောလိတိတော်တေကာလယခုဖြစ်စေပစ္စုပန်ကာလနောင်ဖြစ်တဲ့အနာဂတ်ကာလချင်းရ20အိကြောင့်ချင်းရ5ပါးပစ္စုပန်အကျိုးချင်းရ5ပါးပစ္စုပန်အကြောင်းချင်းရ5ပါးနာဂတ်အကျိုးချင်းရ5ပါးကိလေသာဝကာမဝဝိပါကဝကိလေသာဝဘယ်နှပါလဲ3ပါးပါဗျာကာမဝဘယ်နှပါလဲ3ပါးပါဗျာဝိပါကဝဘယ်နှပါလဲ7ပါးပါဗျာကိလေသာဝ3ပါးကိုဖော်ပြပါအဝိဇ္ဇာတဏှာဥပါဒံသစ္စာ4ပါးကိုမသိဘူးဝိဇ္ဇာပါဗျာခန္ဓာ5ပါးကိုမသိဘူးဝိဇ္ဇာပါဗျာအာရဏ12ပါးကိုမသိဘူးဝိဇ္ဇာပါဗျာဓာတ်18ပါးကိုမသိဘူးဝိဇ္ဇာပါဗျာပရိစ္ဆသုတ်ပတ်တရားတော်ကိုမသိဘူးဝိဇ္ဇာပါဗျာတိထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားခေါ်ပါဗျာသိရဝိဇ္ဇာပေါ့ဤခန္ဓာအာနဓာတ်သစ္စာတရားပေါ်မှာလူနဲ့ဓမ္မတက်တော်နှလုံးသွင်းမှားတာကိုဝိဇ္ဇာပါဗျာနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနဓာတ်သစ္စာတရားကြီးကဖြစ်ပြီးတော့မပြည့်လားပြည့်ပါဗျာဟာသစ္စာလဲဒုက္ခသစ္စာပါဗျာဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားထင်ရှားပါဗျာဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကိုအဝိဇ္ဇာပါဗျာနှလုံးသွင်းမှားတော့လူချင်တာဘလို့လဲတဏှာပါဗျာမရရမနေဘူးလို့စွဲလန်းတာဥပါဒပါဗျာအဝိဇ္ဇာတဏှာဥပါဒဤသုံးခုဘဝတည်းသွင်းမှာလဲကိလေသာပါဗျာသစ္စာဖောတော့ဘာသစ္စာလဲဥပါဒသစ္စာပါဗျာကမ္မဝ2ပါးကိုဖော်ပြပါပါဇက်ကပြောတော့ဘယ်သင်္ခါရတက်မလဲမသိသင်္ခါရခြေနေလေးနဲ့ပြုတော့ဘယ်သင်္ခါရစိတ်ကကြံပြီးတော့ဘယ်သင်္ခါရဇက်ကပြောတော့ဘယ်ကံလဲခြေနေလေးနဲ့ပြုတော့ဘယ်ကံလဲစိတ်ကကြံပြီးတော့ဘယ်ကံလဲကာယကံဝစီကံမနောကံဤ3ပါးဘဝတည်းသွင်းပါလေကိလေသာနဲ့ကာမဝသစ္စာဘလို့ပါသစ္စာအကွက်နေနဲ့ပဲကွက်မှာဝိပါကဝ8ပါးကိုဖော်ပြပါဝိညာဏယုတ်ကာလယနာပါတဝေဒနာ
What need for what dead to money? This suffer about this son. A good in a bag woman. This shall walk by a whip and a wishy. The William pen a bar. Ma lily. He said to go. Mulan Nepia the cock. Namo Tata Bhagavato Arahato Dhamma Buddhata. Namo Tata Bhagavato Arahato Dhamma Buddhata. Namo Tata Bhagavato Arahato Dhamma Buddhata. Vinyamye Tamuri Tessa Api Kamatagata Tamaditi Akutukan Kutukan Tiana Bao Yongjiya Me Mohola. Banadi Pada Sadura Miri Asom Banadi Pada the Mesadi Songo Julian Kudona Akudon Agudoka a Chiang Young a Judiaga Didia Chaman Night Maye Rixan Picta do the gay no more Chanda Diana Senedia Agudoka Yom Sitano Charles Yamagona Banadi Pada Sadura Miri Asom Banadi Pada Mesadi Songo Xiong Jin Akudona Kudon Udoka a Chiang Young a Judiaga Lupi Nabi Chokta Mobula Sene Diana Chanda Dia Eda Kudokan Akudokan Diana Bao Yongji Bomogona Yongji de Bogo Bede Meumla Negro Meumla Uza de Meumla Ta Yongji de Bogo no Tishi Danwa Kami Niga Sa Singongji Dimerson Panadi Pada Gametegula Panadi Pada Gante Didia Chaman a Bega Lebam A Peutia Mayewa Ayam Kan Mayete se Luci Yadeta Luci de Boama Mui Muche de Glidim Sibula La Dane Diram Sibula Chionda Yene Diram Sibula The teeth are the teeth with the name the tea season Kanaya, no? Obo Joe Nebio, no Theodora, no? Luce Joe Negana. A dead to rail, Majovuna. A shaking up for you, what you at the quarter say your shisse, sunning and one in the land in the looning and joining Mula. Tila Fudo Kongna, oh, Majoriana. Tila Fudo, no? A did do the do take with Takela, with Jala. Another do take with Takela, Jala. A little shit, a lot John Judia Bona. Eh, the young Lokanakana, Mimi, a new chip, either lager, another, a new. A did do raga, the new, another raga, the new. Piamiro Sizaka. Do take with Takela, Pokuri, with Jala. Elo City Bomogona. Yogi Bomogona. ဒါကြောင့်အသစ်တို့တာသူ့အစ်ကိုတက်ခဲ့တာအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တယ်သိတဲ့ရှင်ကစပြီးတော့ရှောင်ကြည့်ဖို့လိုတယ်နော်ကံကံကျိုးယုံကြည်ဖို့လိုတာပေါ့တီတီလုံးပန်းတို့ဟင့်တဲ့ညွန့်ကစရွှေငိုကြောက်တံပရမယာတိပိုင်ရှင်အခွင့်မပြည့်ယူအာဒိန်ကံမထက်ဘူးလားအာဒိန်ကံထက်တီတီရချမ်းနဲ့အပေကလွတ်ပါအပေဟိုကြငရဲဟိုအာယံကငရဲသိစီလူဖြစ်ကိုရတဲ့သားလူဖြစ်တဲ့ဘဝမှာအငက်ပြက်တာနဲ့ရင်ဆင်ရတယ်နော်ဘလို့ပဲလို့စာဝတ်နေမကြည့်ဘူးကြာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်အေးဒါအကြောင်းကျိုးတွေကဘဝစစ်တဲ့ကသူများစားမြောက်ခိုးခဲ့တာဝဲမယ်တော့ခိုးခဲ့တာငရဲမှလည်းခံငရဲသိဆိုလူဖြစ်တယ်လို့လည်းအငက်ပြက်တာရေဆင်ရတယ်နော်အလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်ယုံကြည်ဖို့မကောင်းလားလင်းရှိမြတ်မရရှိကျိုးစောတော့ကာမီတုမိစ္ဆာစာရကံမထက်လားထဲရင်တည်တည်ချောင်းနဲ့အပေကလွတ်ပါ
အပေကိုကြက်ငရဲကိုအာယံခံငရဲသိစစ်လူဖြစ်ကိုရတယ်လူဖြစ်တဲ့ဘဝမှာလူချင်းတူရဲ့လားအဲ့ဒီလင်ပုံးနေလေကြောက်များနဲ့နာတယ်လဲကွယ်နော်စားဝတ်နေတဲ့မှုသားဝအမျိုးမျိုးမသုံးကြဘူးလားမှုသားဝါရကမထိုက်လားတီးတဲ့ချမ်းအပေကလွတ်ပါမလားအပေကိုကြငရဲကိုအာယံခံငရဲသိစစ်လူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝမှာစားဝတ်နေပြည့်လားငွေကြေးကိစ္စသံသဘာကိစ္စချီလို့ငှားလို့လွယ်ကူတော့ရရဲ့လားဘလူအယုံကြည်မရှိဘူးနော်အလိုလိုဖြစ်တယ်လားအကြောင်းကြောင့်ကြိုးတရားပေါ်လို့ဘေးမေးကဆိုလောစာအရဲ့တီတိတော့သူရာမေရိယကံမထိုင်လားသူရာမေရိယကံထိုင်ရင်တီတိချမ်းမယ်အပေကလွတ်ပါမယ်အပေကိုကြငရဲကိုအာယံခံငရဲသိစိလူဖြစ်ကိုရတယ်လူဖြစ်တဲ့ဘဝမှာယူတဲ့ပုံကိုယ်မြင်ဖူးရင်လားလူဖြစ်တော့လူယူခွေဖြစ်တော့ဝက်ဖြစ်တော့ဝယူပေါ့နော်အလိုလိုဖြစ်တယ်လားအကြောင်းကြောင့်ကြိုးတရားပေါ်အဲ့လိုစိတ်သိပုံမကောင်းလိုက်ဒါကြောင့်ကာမတရာတမာတိတိဇာနာတမာတိတိဝိပဿနာတမာတိတိမေကတမာတိတိဖို့တမာတိတိလို့တမာတိတိ၅မျိုးမဟုတ်ရှာတော့ဘုရားကြီးမဟောလိုက်ဝိညာဉ်သူသစ္စာဖြစ်ကကံဖြစ်ကကြည့်ရတယ်နော်အဲ့လိုလေ့လာဖို့မကောင်းလားကြားဘူးမှနားဝမှတရားရတယ်တဲ့ကြားရလားကြားရနာရရှိသိဖို့မလွယ်ဘူးဟဲ့ကြားရလားကြားဘူးမှနားဝမှတရားရတာအဲ့ဒါတရားနာမပြင်းဖို့စီစစ်ဖို့ဝေဖန်ဖို့စဉ်းစားရတယ်ဆွေးနွေးရတယ်တိုင်မရတယ်ကြားလားအဲ့ဒါကံကိုယုံကြည်ရမယ်ကြားလားဉာဏ်ကိုအားကိုးရမယ်ဉာဏ်ဆိုတဲ့ကိစ္စတမ္မာတိတိတမ္မာသင်္ကပ္ပပညာမေကေနပါတမ္မာဝါမတမ္မာတိတမ္မာသမာဓိသမာဓိမေကေ၃ပါးပေါင်းလိုက်တော့မေကေ၅ပါးပေါ့အဲ့ဒါရှုဉဏ်တရားနော်အမြင်ခံရှုခံကခန္ဓာ၅ပါးယူပက်ခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအဲ့ဒါအမြင်ခံရှုခံနော်ခန္ဓာ၅ပါးအဲ့ဒါအာယုံအာရမိကပိုင်းခြားရခန္ဓာ၅ပါးကအောင်တရားမေခင်၅ပါးကအာရမိကတရားအာယုံအာရမိကလို့မဟုတ်ဘူးလားအဲ့ဒါအာယုံမှန်မှတရားမှန်တာကွယ်နော်အဲ့လိုစိတ်သိပုံမကောင်းလားတရားတော့ကိုမချတရားတွေ့တယ်မဟုတ်ဘူးလားစဉ်းစားတာအလိုလိုတယ်လို့ခေါ်တယ်အဲ့ဒါအရိယပဋ္ဌ၄ပါးသွားခြင်းရခြင်းထိုင်ခြင်းလျောင်းခြင်းလို့မဟုတ်ဘူးလားတရားထိုင်တာဘာအလိုရှိလို့ထိုင်တာလဲလို့မေးဖို့မကောင်းလားတရားထိုင်တာအတိကလားခန္ဓာသိဖို့အတိကစေဉဏ်သွားတာအတိကလားခန္ဓာသိဖို့အတိကရက်တာအတိကလားခန္ဓာသိဖို့အတိကလျောင်းတာအတိကလားခန္ဓာသိဖို့အတိကခန္ဓာသိဖို့လို့တာနော်အဲ့လိုစိတ်သိဖို့မကောင်းလားစဉ်းစားကဲစိတ်ထဲဉာဏ်ထဲကထိုင်လိုက်ကြအောင်စို့တေမနဲ့ကျဲနဲ့ထိမသွားဘူးနော်ထိပါဗျာထိတဲ့အခါတတိလို့ဆရာတော်သမတော်တွေမဟုတ်ဘူးလားထိတိတတိလို့မဟုတ်ဘူးလားတတိကျွတဲ့အခါကျဲတွေ့တယ်လားမာတာတွေ့တယ်မာတာပါဗျာတေမတွေ့တယ်လားကာယအကြည်အကြည်ရှိလို့ထိလို့သိတာပေါ့မာတယ်လို့သိတာကာယဝိညာဉ်နော်တဝိညာဉ်ထဲထိလို့သိလို့ဖြစ်ကြလားဘာဖြစ်လို့မဖြစ်တယ်အနတ္တတရားကွယ်စဉ်းစားဖို့မကောင်းလားတူတဲ့ထိလို့သိလို့ဖြစ်နေကြလားမဖြစ်လို့သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါလားမာရီလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာယမလားဝေဒနာဝေဒနာသိဖို့လို့တယ်နော်အဲ့လိုစိတ်သိဖို့မကောင်းလားမာရီလို့မှတ်တာလူနဲ့ယမလားတင်ညာခံစားနေစစ်ဆိုတာမှတ်တာသူငါလားစေရနာဝေဒနာတင်ညာစေရနာ၃ခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှထိတိစိတ်ဖြစ်တာနော်လူနဲ့ပြမလားနာမခန္ဓာ၄ပါးကာယအကြည်ကလူဟုတ်ကဲ့မာဆိုတဲ့ပထဝီကလူဟုတ်ကဲ့ခန္ဓာဖို့ကြတော့ယူပခန္ဓာမရနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်း
တရားထိုင်လို့သိတာထင်တာကလူတွေ့တာကခန္ဓာ၅ပါးထင်တာကနဲ့တွေ့တာကခန္ဓာ၅ပါးထင်တာကပြမတွေ့တာကခန္ဓာ၅ပါးတရားထိုင်လို့သိတာအဲ့လိုစိတ်သိပုံမကောင်းလားအဲ့လိုသိတော့ဘာအကျိုးရှိတယ်လဲလို့မေးဘယ်လိုဖြေပေးမလဲလူဆွဲတိထိနဲ့ဆွဲတိပြုတ်တယ်စဉ်းစားမနစ်စာတကွတည်းကမဟုတ်ဘူးလားလူနဲ့ဓမ္မတက်သမုတ်ရှိတယ်အခေါ်ရှိတယ်တကယ်ရှိတာမဟုတ်ဘူးလို့ဆရာတော်ဘုရားကြီးတကွမဟုတ်ဘူးလားစဉ်းစားဗျာအဲ့တော့အမှန်သိတော့အမှားမပြောင်းဘူးကိုတွေ့နေတာလူနဲ့ဓမ္မလားခန္ဓာ၅ပါးလူနဲ့ဓမ္မတက်တော့မတွေ့တာရှိလို့လားမရှိဘူးမရှိရင်လူဆွဲနဲ့ဆွဲဓမ္မဆွဲကြံလူသိတယ်နော်တွေ့တဲ့ခန္ဓာကိုပြန်ဆန်းတဲ့ပုံမကောင်းလားယူပက်ခန္ဓာဖောက်ပြန်ပြီးတော့မပြည့်ဘူးဝေဒနာခံစားပြီးတော့မပြည့်ဘူးတင်ညာမှတ်ပြီးတော့မပြည့်ဘူးစေရနာဆက်ဆော်ပြီးတော့မပြည့်ဘူးဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်ဘူး၅ပါးသလုံးနိစ္စလားအနိစ္စအနိစ္စမမြဲခြင်းတရားဒီချမ်းသာတဲ့တရားလားဆင်းရဲတယ်ဆင်းရဲတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဤဒုက္ခတရားကိုပိုင်သူရှိရဲ့လားတဲ့တော်အလိုတို့လက်ကလားအကျက်တို့ပါရဲ့လားအနက်တာလို့မဟုတ်ဘူးလားအနိစ္စဒုက္ခအနက်တာပဲတွေ့တယ်နော်ပွားလို့သိတာအဲ့လိုလေ့လာဖို့မကောင်းလားအနိစ္စဒုက္ခအနက်တာအနိစ္စလို့တွေ့တဲ့အချိန်ခန္ဓာ၅ပါးတွေ့သိရလားဒုက္ခလို့တွေ့တဲ့အခါခန္ဓာ၅ပါးတွေ့သိရလားအနက်တာတွေ့တဲ့အခါခန္ဓာတွေ့သိရလားအနိစ္စတရားနဲ့ခန္ဓာ၅ပါးနဲ့ပိုင်းခြားဖို့မလို့လားဒုက္ခတရားနဲ့ခန္ဓာ၅ပါးနဲ့ပိုင်းခြားဖို့မလို့လားအနတ္တတရားနဲ့ခန္ဓာ၅ပါးနဲ့ပိုင်းခြားဖို့မလို့လားတိရဏပညာခန္ဓာတွေ့တဲ့အချိန်လူတွေ့သိရလားနက်ကတွေ့ရလားယမကတွေ့ရလားတွေ့တာကလူနဲ့ယမလားခန္ဓာ၅ပါးညာတပညာအနိစ္စဒုက္ခအနတ္တတွေ့ခန္ဓာတွေ့သိရလားတိရဏပညာအနိစ္စဒုက္ခအနတ္တဆိုတော့ဖြစ်ပြီလို့မဟုတ်ဘူးလားဘာသစ္စာချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတယ်လို့အမှန်ကြည့်တာယတာဘုဒ္ဓဉာဏ်ကွယ်ရှင်းသားပေါ်မကောင်းလားကဲနေ့စဉ်တဲ့တော့ချမ်းသာတဲ့တရားနဲ့နေတာလားရှင်းတဲ့တရားနဲ့နေတာလားအဲ့ဒီရှင်းတဲ့တရားသိဖို့လိုတယ်နော်ရှေ့ထစ်တော်ကကတ္တပမြတ်စွာဘုရားသာသနာဥပဒကတယောက်ဒါနကုသိုလ်သီလကုသိုလ်နဲ့တည်ဆုံးသွားတဲ့အခါနဲ့ဒီမှာသွားနေတာဖြစ်တယ်ဘောရမမြတ်စွာဘုရားပွင့်တဲ့အခါကျတော့တက္ကနဲ့သားကနဲ့တက်ကကြီးတော့မိတာပေါ့ပညာဣတိရရရှင်သာရိပုတ္တရာနဲ့တွေ့အရှင်ဘုရားရှင်ပြတူတော့ပု္ပ္ပာလေးမေးပြစီတွေ့တဲ့အခါမေးဖို့ကွာဒုက္ခဆိုတဲ့တရားနဲ့ဒုက္ခဆိုတဲ့တရားလေးရှင်းပေးသမှာနောင်တစ်ဖန်ခန္ဓာရရင်ဒုက္ခနောင်တစ်ဖန်ခန္ဓာမရဒုက္ခကြားနှလုံးထဲနောင်ခန္ဓာရဒုက္ခခန္ဓာမြဒုက္ခနဲ့ညာတဲ့ဘလောက်များရှင်းထားတယ်လေဒါတော့ခုလက်တွေမြစ်တွေအပြင်စီစီကြည့်တော့ခါလူချမ်းသာတွေ့တာလားဒုက္ခသစ္စာနဲ့ချမ်းသာတွေ့တာလားဒုက္ခသစ္စာမြင်မှချမ်းသာတွေ့လားဒုက္ခသစ္စာဒုက္ခသစ္စာလို့အမှန်တန်ချတိတမ္မာတိတိလို့မဟုတ်ဘူးလားကျအမှန်ကြည့်တော့ခါလူချမ်းသာနဲ့ချမ်းသာမြင်မှချနှလုံးသွင်းမှားတဲ့အဝိဇ္ဇာမချုပ်လားဟဲ့အမှန်ကြည့်တော့အမှားမပြောင်းလားအမှားပြောင်းရင်တဏှာလာသေးရဲ့ဥပါဒံလာသေးရဲ့ကံလာသေးရဲ့ပရိစ္ဆသုပ္ပသုံးမျိုးမပြည့်နော်တဏှာပရိစ္ဆသုပ္ပဥပါဒံပရိစ္ဆသုပ္ပကံပရိစ္ဆသုပ္ပသုံးမျိုးပြည့်တယ်နော်ပြည့်တော့ခန္ဓာစမသိလားနိရောဓလို့မဟုတ်ဘူးလားအဲ့ဒါလူရဲ့အချက်ဒီကွယ်အဲ့ဒါသိအောင်လေ့လာဖို့လိုတယ်စဉ်းစားပေါ်ပေါ်တိုင်တိုင်နေလို့တော်ပါမလားမတော်ဘူးနော်အဲ့လိုစိတ်သိဖို့လိုတယ်ဘယ်လိုတွေမတော်တာလဲလောကီဒါနကုသိုလ်ကလည်းသိစိတ်မချသေးဘူးသီလကလည်းစိတ်မချသေးဘူးကြားဝိပဿနာဉာဏ်ရမှစိတ်ချမယ်
မေညာရမှာစိတ်ချမယ်တေဂါတိတမပြုံစိတ်မချဘူးပေါ့အဲ့လိုလေ့လာဖို့မကောင်းတိုးတော်လဲဆရာတော်သမတော်တွေကကုသိုလ်လုပ်တိုင်းဒီကုန်းချုပ်တဲ့နေရာမှာအပပါဒိနာတံပါဒိတကုလူခဲ့တဲ့တန်းခဲ့တဲ့ဒါနမမင်းနဲ့ထိမ့်သိမ်းဆောင်ချောက်ခဲ့တဲ့သီလမမင်းနဲ့ပွားများခဲ့တဲ့ဘာဝနာတရားမမင်းနဲ့ဝိပဿနာဉာဏ်မင်းရင်လုံးမဲ့ဆိုတဲ့သစ္စာတရားကိုလေ့လာတိတိရှိတာလို့သတိမပေးလားဟဲ့စဉ်းစားနော်ကဲတိရိဓမ္မသောကမင်းကြီးဒါနအရာမရှာတယ်သီလပိကရှာတယ်အနဝဒ္ဒအိမ်မှာရှိတာအနဝဒ္ဒရေဆိုတာပေလူသူလေးဘာမသွားနိုင်ဘူးအဲ့ဒီမှာစောင့်ရှောက်တဲ့ဂုံပန်းတွေရှိတယ်ရိခါတွေရှိတယ်ကြားရလားတနေ့တရက်မှာနဲ့တကတနေ့ကို8တန်းပို့ရတယ်အဲ့ဒါသီလကုသိုလ်ဘောပဲနော်တိရိဓမ္မသောကမင်းကြီးဒါနဖက်ကပြန်လို့စီသေးကြရေသွေးမောင်းဘလောက်တူးခဲ့တာလဲရေကန်မောင်းဘလောက်လဲစီတီပေါင်းဘလောက်လဲဓမ္မခန္ဓာပေါင်းဘလောက်လဲကြောင်းပေါင်းဘလောက်လဲဒီဒီမှာတောကမင်းကြီးကဲ့သို့လူနေတက်တဲ့ပုဂ္ဂိုလ်တူတယောက်များကြားဘူးတွေ့ဘူးရဲ့လားရှိကိုမရှိဘူးကွနော်အဲ့တော့လူပဲတက်ခဲ့တယ်တနေ့တနေ့တေဆုံးသွားတဲ့အခါမှာအပယ်လေးတော့မှဆက်ကြီးပူဖြစ်တဲ့သာမထင်ရှားလားဟဲ့သေဂာတိတမကြုံစိတ်မချဘူးနော်ဘာကြောင့်ဆက်ကြီးမှုဖြစ်တာလဲစိတ်သိဖို့မကောင်းသူလူခဲ့တဲ့ဒါနတရားကိုတတိယရဲ့လားထိမ့်သိခဲ့တဲ့သီလကိုတတိယရဲ့လားမောဟစိတ်နဲ့ဝิญဉ်ချုပ်သွားတာဗျာဟုတ်လေခန္ဓာသစ္စာတော့သေဂာတိတမကြုံရင်စိတ်မချဘူးဗောစိတ်ချပါမလားသစ္စာတိမှစိတ်ချမယ်သေဂာတိတိပြောမှစိတ်ချမယ်ကြာအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါစဉ်းစားတာလို့တယ်လို့ခေါ်တယ်လက်တွေမြစ်တွေစဉ်းစားကြချီစကောင်းဆုံးတကိုယ်လုံးဘယ်လိုတွေလဲလို့စဉ်းစားအောင်ရှေးထေကျော်ကာကြီးကမကြားသူကြားဘူးထက်မှန်ကုတ်ဆုတ်တရာကြံမှာအိုးစီနေပြည့်စီတိခင်စိုးတယ်ဥရိနာမင်းကြီးမိဖျား900မှာတာမလူမိဖျားကြအကြည့်မှုပေါ့ရှေ့ဆက်ကလေပြီးသားအဲ့ဒီမှာကုတ်ဆော့ကြံမဆိုတာအမြဲတမ်းဈေးကိုလွှဲရတယ်နေ့စဉ်နဲ့တော့ဈေးကိုလွှဲရတယ်လွှဲတဲ့ကအတပြတဝက်ခိုးတယ်နေ့စဉ်နဲ့တော့1000ပေး900 200ပေး100အဲ့လိုခိုးတယ်တနေ့တနေ့စာပြရုံနဲ့ပြန်ကဘလူချမှာတဲ့ပြရွှင်ရံလို့ညံကွယ်ရုပ်ကိုဖြတ်ကြည့်လိုက်တယ်ကုတ်ဆုတ်တာကြံမမြင်နေအဲ့ရှာမီကလေးကြီးပြာဖုံးတယ်လို့သစ္စာ၄ပါးတရားနဲ့မှုတ်ရင်အကုန်လုံးအလင်းရောင်ပေါ်တော့မှာတော့ပြီးတော့တဏှာမှာရေးသွားတဲ့လမ်းမှာကွက်လက်ရှိတယ်အဲ့ဒီမန်းနဲ့ကြီးတရားမန်းနဲ့ကြီးထိုးတာပေါ့အဲ့ဒီမှာတရားနာပြိတ္တတဲ့တော့ရောက်ကုန်ပြီကုတ်ဆုတ်တာကြံမမရောက်သေးတော့အခမ်းအနားမစသေးဘူးဈေးကိုဝင်လာတဲ့အခါမှာမန်းလက်ကဖြတ်သွားတာတောင်မြောက်လေးပဲလှည့်ကြည့်တော့မြတ်စွာဘုရားကိုမြင်တယ်အနာသွားကပ်ပြီးတော့ဥဒိတ်ရှိခိုးတယ်ရှိခိုးလည်းပြီးတော့တရားခန္ဓာစခန္ဓာတို့အာနာတို့ဓာတ်တို့သစ္စာတို့ပရိစ္ဆသုတ်ပဲတရားတွေမဟောဘူးလားဟောပါဗျာအဲ့တော့ဟောတော့ပြီးတော့တရားလည်းဆုံးတော့သောတာပန်တည်သွားတယ်ဗျာဈေးကိုဆက်ပြီးတော့မသွားဘူးလားဈေးကိုဆက်သွားတော့အဲ့တဲ့နေ့ကျတော့ခိုးသေးရဲ့အခါတိုင်းကနေစဉ်တော့အတပြာတဝက်ခိုးတယ်နော်တင်းနေခိုးရမှာမစင်ကိုကဲမှာယူရန်တယ်လို့ခိုးရမှာယူရလို့တာကွခိုးချင်တဲ့စိတ်ကိုမရှိတော့ဘူးကြားစဉ်းစားဖို့မကောင်းလားမစင်ကဲမှာယူရန်တယ်လို့ယူရလို့တာတိဘဆက်ပါ၄ပါးကိစ္စမေတ္တခဏလို့မဟုတ်ဘူးလားအဲ့လိုတိကျတာဝဲတော့အခါတိုင်းတဲ့တဝက်တော့ပိုးပြီးတော့မမြားဘူးလားသူကလည်းသစ္စာတရားကိုကြားထားရနာထားရတော့ကဝဲတဲ့မှာကိလေသာအပူတွေဒိဋ္ဌိဝိသိကိစ္စအပူတွေညင်းသွားတာဗောအပူတွေညင်းသွားတော့ရှင်ရှင်ပြတာကြီးမနေလားကျဲမှတာနဲ့မကျဲမှတာဒူပါမလားမကျဲမှတဲ့ကမျက်နှာတွေညိုးတယ်ကွယ်နော်ကျဲမှတဲ့ကရှင်ရှင်ပြဗော
အဲ့ဒါနဲ့ဈေးကိုပြန်လာခဲ့တယ်နဲလိုရောက်တကမိဖျား900ဆွေးနွေးတိုင်မင်းကြတယ်ကိုယ်စားကြံမတက်လာခဲ့တော့မြင်တယ်အခါတိုင်းနဲ့မတူပန်းနေကလည်းအခါတိုင်းနဲ့ညားတယ်လှလင်းလှတယ်သူမျက်နှာကလည်းအင်မတန်ကြီးတယ်အနာရောက်လာအသင်ကိုယ်စားကြံမှာအသင်ကိုကြည့်ရတာအခါတိုင်းနဲ့မတူမျက်နှာတွေကရွှေနေကြီးတယ်ပန်းနေကအခါတိုင်းနဲ့ညားတယ်လှတယ်မှန်တော့သူတို့တင်အရှင်သခင်ရှိတဲ့ပြုတ်ကိုခွင့်လွှတ်ပါအခါတိုင်းကနေတဲ့တကအတ္တပြတဝက်တွေခိုးတယ်တဲ့ကြားတယ်နေတော့အဖကောရမမြတ်စွာဘုရားရဲ့တရားရည်အေးအမြဲဆိုတောက်ဆိုချင်းကြောင့်ဝမ်းထဲမှာဒိဋ္ဌိဝိသိကဆိုတာအပူရငြိမ့်သွားတယ်အခုချင်းတော့ချမ်းသာခြင်းမပြည့်စုံဘူးလားအေးဘာရတာနဲ့မတူတော့ဘူးနော်ချမ်းသာတာဖြစ်နေတော့တာဗောအဲ့တော့သင်နေတာစပြီးတော့မခိုးဘူးဗောနော်အဲ့ဒီစကားလေးခဲတဲ့အခါကျတော့တာမာရီမိဖျားကြသလွယ်မောဆဲအသင်သိတဲ့တရားကိုငါတို့ဟောရမယ်တဲ့ကြားအောက်ကယိုသေးသေးပစီတုတုတ်ပြီးတော့နာတာဗျမနာဘူးလားနာတယ်ဘယ်တော့မှယိုသေးတယ်လဲနော်ဘုန်းကြီးကစဉ်းစားတယ်ဘုန်းကြီးကတာမာရီမိဖျားဆိုတော့နင်သိတဲ့တရားဟောဆိုင်လို့နေရာကဖယ်ပေးမယ်မထင်ဘူးကြားလားဟဲ့သလွယ်မောဆဲမယ်မထင်ကွမိဖျားဖြစ်စမ်းကြည့်တာမာနကလေတခွဲသားတော့အိုးဟာကဲအောက်ကယိုသေးသေးပစီတုတုတ်လို့နာတယ်ကြားအဲ့လိုစီသေးဖို့မကောင်းလားတရားဆိုတာအင်မတန်တန်ဖို့မြတ်တရားသိမှဖျားဖြစ်တာတရားမသိဖျားဖြစ်ပါမလားတရားသိမှတန်ခါဖြစ်တာကွကြားလားအဲ့လိုယိုသေးဖို့မကောင်းလားစဉ်းစားကြတရားဟောတဲ့အခါခေါင်းမောက်ကိုချွဲ့တယ်အုတ်တုတ်ကိုချွဲ့တယ်ဖန်နဲ့ကိုချွဲ့ရတယ်ချီးကိုချွဲ့တယ်ယိုသေးရတယ်ကြားလားစဉ်းစားဖို့မကောင်းလားအဲ့လိုလေ့လာဖို့လိုတယ်နော်ရှိတိကြောကကြီးကမြတ်စွာဘုရားဘောဓိပိအဲ့ဒီဘောဓိပိမှာတရားအထုတ်တယ်ကျင့်ကြံတော့က1500ကိလေသာကုန်တော့ဘုရားဖြစ်ကိုမရဘူးလားဟဲ့ရည်ရတဲ့ကသစ္စာတခန္ဓာတရားတွေကိုဓမ္မစစ်ကြာတရားပြည့်စုံ5ဥတရားမဟောဘူးလားအဲ့ဒီခါမှာကြားကသမင်ကိုလက်တာသမင်ကလည်းကြားကိုကြောက်လို့ပြေးတာမြတ်စွာဘုရားတရားဟောတဲ့နေရာနောက်ရောက်တဲ့အခါနောက်ကကြားလိုက်တာသတိမရရဲပြီးတော့နေတော့တာနော်တရားတန်ကြားတာကြားကိုအောင်မပြုဘူးလားကြားကလည်းအတ္တနာရောက်တဲ့အခါတရားတန်ကြားတော့ကြိုက်တဲ့စိတ်တွေရှိသေးရဲ့လားတရားကိုအောင်ပြုတယ်နော်အဲ့ဒါလို့တကောင်ရေးပြီးမှရှာလေးနဲ့ရေးပြီးတော့နေရတယ်ကြားရလားစဉ်းစားဖို့မကောင်းလားအဲ့ဒီမှာစာပင်တွေကလည်းတီပင်တွေကတီပွင့်ပင်တွေကပွင့်တာဗောအဲ့ဒါတရားကိုပူဇော်တာနော်တီပင်နဲ့မတီးဘူးလားဟဲ့ပွင့်တဲ့ပန်းတွေကလည်းပွင့်ဘူးလားဟဲ့တရားကိုပူဇော်နေတာကြားကလည်းတမန်ကိုရေးပြီးတော့နေတာနော်တရားကိုပူဇော်တာကြားရလားဘင်းကမြက်ကလည်းစီးနေတာရက်နေတယ်ကွကြားလားတရားကိုပူဇော်တာအဲ့လိုစိတ်သိဖို့မကောင်းလားအဲ့တော့တရားနာတဲ့အခါယိုသေးသေးနားမယ်ယိုသေးသေးလေ့လာရမယ်နော်ထိုင်တာပြုရတဲ့ကစပြီးတော့မှရှေးအရိယာသူတော်ကောင်းတွေဘလို့ထိုင်တာလဲပုံတော်တွေကိုကြည့်ကြအတူယူရတယ်ကြားရလားစဉ်းစားဖို့မကောင်းလားထီထီမိမလေ့လာကြယိုသေးရတယ်အဲ့လိုစိတ်သိဖို့မကောင်းလားဟဲ့နေကလည်းဝင်ခါစားလကလည်းထွေးခါစားရုပ်တဲ့မဝင်ဘူးတရားကိုပူဇော်တာဗျာတရားကိုပူဇော်တာနော်နေနေလားတရားပူဇော်နေတာမဟုတ်ဘူးလားဟဲ့အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါယိုသေးမှုကလည်းလိုသေးတယ်ကြကြားလားစိတ်သိဖို့မကောင်းဘူးလားသူနည်းနဲ့သူဟန်နီနော်အဲ့ဒါတရားပူဇော်တာဘယ်တော့ထိရှားတယ်လဲကြားလားရေကလည်းစီးနေတာရက်သွားတယ်နေကလည်းတရားကိုပူဇော်တယ်လကလည်းပူဇော်တယ်ကြားတယ်တရားတန်ကြတော့ကြိုက်တဲ့စိတ်ကြီးရှိသေးရဲ့လားအဲ့ဒါလေ့လာဖို့မကောင်းလားယိုသေးသေးလေ့လာရတယ်သိမှပယ်နေတာမသိပယ်နေပါမလားစဉ်းစားနော်အဲ့လိုလေ့လာဖို့မကောင်းလားကဲအဲ့ဒီခါကျမှယိုသေးသေးနာတဲ့ခါကျတော့ကုက္ဆာကြွယ်မကဖေတရားတွေဟောတာလဲစိတ်သေးဖို့မကောင်းလားခန္ဓာတို့အာနာတို့ဓာတ်တို့သစ္စာတို့ပြိဿသုတ်ပဲတရားမဟောဘူးလားအဲ့ဒါလိုဟောတယ်ကြားလားဒါကြောင့်အရှင်သခင်တဲ့စဉ်းစား
ဖျားပေးတော့ဝိဇ္ဇာတိတော့မြင့်မှန်နဲ့တက်ပြီးခါမှအကြည့်မခိုင်းဘူးလားဟဲ့ဥဒိဏမင်းကြီးထင်လို့ဥဒိဏမင်းကြီးကိုဝိဇ္ဇာမြင့်မှန်တက်ကြည့်တော့ဥဒိဏမင်းကြီးကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုမြင်တာနော်အရှင်းကိုမြင်တဲ့အချိန်ဥဒိဏမင်းကြီးတွေ့သေးရဲ့တွေ့တဲ့ကဥဒိဏမင်းကြီးလားအရှင်းတဲ့အဲ့ဒါအရှင်းယူပိခန္ဓာမျက်စာပြခြင်းကိုလိုမြတ်ကြီးကချောင်းတဲ့မြေထဲမှာရှိတယ်ရေပြုတ်ကြီးကဲ့သို့ဥမာပေးလို့မဟောလားရေမြုပ်ကဲ့သို့မြင်မယ်ပြီးမယ်ဆိုရင်ချစ်တဲ့စိတ်တွေတွေ့ရှိသေးရဲ့မုန်းတဲ့စိတ်တွေကလာသေးရဲ့ချစ်ချစ်မုန်းချင်းမလွယ်လားစဉ်းစားနော်အဲ့ဒီနေရာလေးမှာထိကြည့်ပြီးမြချက်ခနဲ့သိဖို့လိုတယ်ကြာဘဝရည်စည်းဆုံးတော့အမျိုးသမီးလေးနဲ့အမျိုးသားလေးဘဝရည်ဆုံးအကျဉ်းများဖြစ်သွားတယ်အကျဉ်းများဖြစ်ပြီးတော့လင်းကားနေတော့ပေါင်းသစ်ဆက်ဆံတယ်သားပြီးတွေကနှစ်ယောက်သုံးယောက်မွေးလာခဲ့စားဝက်နေကမပြေတဲ့ခါလင်းများကပြစ်တော့လည်းရန်တွေ့ရတယ်ကြာအဲ့ဒါရင်တွေ့တဲ့ခါကျတော့ယောက်ျားဖြစ်တယ်လို့ရှားတယ်ကျန်းတယ်ပင်မလွန်းလို့ဥစ္စာကျွဲစဖိုကမိဖို့ကအာကြီးသုံးလို့မွဲတာအဲ့လိုအပြောခံတော့အမျိုးသမီးကလည်းစိတ်ကဆိုးတိုးမောင်ရဲ့ဖြစ်လို့အရှိငေါကိုဘွားတို့ကြီးစားအောင်လူ12ယောက်ဟောသူတို့စားတာတော့တာဘယ်လိုလဲပေါ့အဲ့လိုပြောတော့ယောက်ျားကလည်းစိတ်ဆိုးတော့တာရဲတွေ့လို့ကြွာရတော့တာဟေးကြွာတယ်တွေမြတ်ကြွာတာချစ်လို့လားမုန်းလို့လားမုန်းလို့ကြွာတာ2လ3လလောက်ကြာသွားတယ်ပတ်ဝန်းကျင်သူ့ဆွေမျိုးကိုဆွေမျိုးတွေကနေတော့ပြန်စစ်ဆက်တဲ့ခါကျတော့ပြေလေသွားတာဗောပြင်ပြီးတော့မပေါင်းမိဘူးလားအဲ့ဒါပေါင်းမိတာစဉ်းစားအမျိုးသမီးနဲ့အမျိုးသားနဲ့မှာတကယ်တော့မုန်းစရာပါရင်ပြန်ပေါင်းလို့ရပါမယ်မုန်းစရာပါရင်လားရင်တွေ့တယ်ဆိုတာချစ်လို့လားမုန်းလို့လားမုန်းလို့နော်ပြန်စစ်တယ်လို့ရတာတကယ်တော့မုန်းစရာပါပြန်စစ်တယ်လို့ရပါမလားမုန်းစရာမပါတာမထင်ရှားဘူးလားအဲ့ဒါစဉ်းစားပါယုံဖို့မကောင်းလားအမျိုးသမီးနဲ့အမျိုးသားနဲ့မှာတကယ်တော့ချစ်စရာပါရန်တွေ့တယ်လို့ရှိပါမလားချစ်စရာမပါလို့ရန်တွေ့တာကွယ်ချစ်စရာပါရန်တွေ့ပါမလားအဲ့ဒါလည်းစဉ်းစားအိုးချစ်စရာမပါဘူးနော်မုန်းစရာမပါဘူးကြားလားချစ်ချင်းမုန်းချင်းလွတ်မနေဘူးလားကြဲတကပြန်စဉ်းစားကြအောင်ဆိုအခွင့်ပေါ်အောင်ဟောငရုတ်သီးစိုင်းတဲ့ပုဂ္ဂိုလ်ငရုတ်သီးတာမှပါသူစိတ်မှာစားတာစားတယ်သိနှစ်နဲ့ကာကမဖြစ်ဘူးပေါ့ပေါ်တော့ဟာတာနေတယ်ငရုတ်သီးမစားနိုင်တဲ့လူကကျေသားဖက်ကိုဆယ်စားလိုက်တာငရုတ်သီးဖက်လေးဝါပြီးတော့ပြန်ပြီးတော့မထွေးဘူးလားဟဲ့ပြန်ထွေးကြကောင်းလို့လားမကောင်းလို့လားမကောင်းလို့ထွေးပြတာကဲဒီပါလဲမကွာစက်တာဟောကျေသားဖက်ကြီးပဲထွေးပြတာဟဲ့ကောင်းလို့လားမကောင်းလို့လားမကောင်းဘူးငရုတ်သီးစားနေပေါ့နောက်တခါနှစ်ခါသုံးခါနှိုက်တော့ငရုတ်သီးဖက်လေးကျေသားဖက်နဲ့တွေးတော့ဝါမိတာပေါ့အခုမှအရသာတွေ့တော့ကွာအခုမှအရသာတွေ့တယ်ကဲသူ့အတွက်ကကောင်းတယ်လို့မထောက်ခံဘူးလားသောမနတဝေဒနာစိတ်မှာပေါ်သည်ဒေါမနတဝေဒနာစိတ်မှာပေါ်သည်မဟုတ်ဘူးလားဟောကောင်းတယ်သူ့စိတ်မှာဖြစ်တာနော်မကောင်းဘူးဆိုသူ့စိတ်မှာဖြစ်တာဥပ္ပကဝေဒနာလျာမှာပေါ်သည်မဟုတ်ဘူးလားကဲကောင်းတာပါရဲ့လားဆိုးတာပါရဲ့လားမယုတ်သီးဆိုတဲ့အမည်နာမကတော့ကလူမျိုးတရားတစ်ပါးတူပါမလားမတူဘူးနော်ဆက်တဲ့သဘောကလူမျိုးတရားတစ်ပါးတူမတူအကုန်လုံးတူတယ်ကွယ်မင်းကိုကောင်းတယ်မင်းမကောင်းတယ်လို့ပါရလားဆက်တဲ့သဘောကဘလူမြင့်တာပါမလဲရလားအဲဥပ္ပကဝေဒနာလျာမှာပေါ်သည်လို့မဟုတ်ဘူးလားကဲညှို့ကြည့်လိုက်ရှိသေးရဲ့လားရှိပါပါဗျာဆက်တာတွေ့ရလားမရှိတာတွေ့လားမရှိတာအလိစ္ဆသိတာမဲ့ကကွယ်အဲ့လိုလေ့တာပေါ်မကောင်းလားသာလွန်ရဲ့ချစ်တယ်နော်အနိစ္စလိခဏဒုက္ခသစ္စာဒုက္ခလိခဏဒုက္ခသစ္စာအနတ္တလိခဏဒုက္ခသစ္စာကဲမစနိုင်တဲ့ပုဂ္ဂိုလ်ကမကောက်ဘူးတဲ့ကျမ်းွက်တယ်ကြားစနိုင်တဲ့ပုဂ္ဂိုလ်ကကောင်းတယ်လို့မထောက်ခံဘူးလားအဲ့ဒါသူ့စိတ်မှာဖြစ်တာနော်ဆက်တဲ့သဘောတော့ဘုလူမြင်တာပါမလဲဘူးပေါ့ဆိုးကောင်းနှစ်ပါးလွဲ့မနေလားဆက်တာပြီးတာသဘာဝကွယ်စဉ်းစားဖို့မကောင်းလားဒါသဘာဝညင်လို့မဟုတ်ဘူးလား
အဲ့ဒီဉာဏ်ရတဲ့ကဒေါသကဖြစ်ရှာလို့သိရလားလောဘကဖြစ်ရှာလို့သိရလားအဲ့ဒါညှို့ကြည့်တော့အနိစ္စမတွေ့လားအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာကဲတဏှာလာသိရလားဥပါဒံလာသိရလားကဲလာသိရလားပရိစ္ဆသုတ်ပတ်သုံးမျိုးမပြည့်လားအဲ့ဒါလိုစီစီပို့လို့တယ်ကြားလားထိတိမိမိသဘောပေါက်ဖို့လို့တယ်နော်လေ့လာနှလုံးသွင်းမှားတာနဲ့မှန်တာသိဖို့လို့တာဗျစက်တဲ့ယူစက်ရတာယူပဲခန္ဓာတရားပေါ်မှာမယုတ်သေးအနေနဲ့စားခြင်းမနှစ်တဲ့ဆွဲလိုက်မှုကလောဘတဏှာသမုဒယသစ္စာမဟုတ်ဘူးလားမစတင်တာဒေါသကိလေသာမဖြစ်ပြီဘူးလားဒါကိလေသာတရားတွေဖြစ်တာစဉ်းစားဖို့မကောင်းလားစက်တဲ့ရတာယူပဲခန္ဓာပြန်စီသေးဖို့မကောင်းလားစက်ယူပဲခန္ဓာတရားကြီးကဖြစ်ပြီးတော့မပြည့်ဘူးလားယူပဲခန္ဓာတရားဤဖြစ်ခြင်းပြည့်ခြင်းကဘာသစ္စာလဲဆက်ရတဲ့ယူပိက္ခဏတရားဤဖြစ်ခြင်းပြည့်ခြင်းကဘာသစ္စာလဲဒုက္ခသစ္စာလို့ပိုင်ခြားသိတာတာမာတိတေမေဃသစ္စာပေါ့သမုဒယသစ္စာတဲ့နောက်ခန္ဓာမလားတာနိရောဓသစ္စာလို့မောလားကဲလျှာနဲ့ပတ်သက်ပြီးတော့မှသစ္စာလေးပါးတစုံမရဘူးလားဟဲ့သမုဒယနဲ့ဒုက္ခမေဃနိရောဓလို့မဟုတ်ဘူးလားစာရေးနဲ့သစ္စာလေးပါးတစုံကြောက်ခုတရားထုတ်တာထိုင်တာတခုထဲမှလားကွယ်စားတဲ့ခါမှာပါပြီပြင်းလို့ဟောခွက်ကိုကြည့်လိုက်တဲခွက်ကိုကြည့်လိုက်စဉ်းစားပါမကောင်းလားပြင်းညငါးချောင်းတလို့စားတဲ့ခါတရားလို့ရမှာဗျာဒါတော့ပြစ်ထားပါတကမလုပ်ကြပါကဟင်ကြကိရိတာတွေဝင်ကုန်ပြီဟေးစဉ်းစားပါမကောင်းလားအဲ့ဒါတော့မြတ်စွာဘုရားရှင်ဟောတဲ့တရားတော့ပု္ပ္ပာကျွမ်းမကြီးကရလို့အရှင်သခင်တဲ့ဥရိဏမင်းကြီးထင်လို့လက်ကြီးနဲ့လက်နဲ့ပုတ်ကြည့်တီးကြည့်ဥရိဏမင်းကြီးတွေ့မလားစဉ်းစားနော်အတန်တွေ့မလားအတန်နာဥရိဏမင်းဆိုတာအတန်ဟုသူကဥရိဏမင်းကြီးလို့ခေါ်မှာပေါ့သူတို့ကဖြစ်ပါမလားဥရိဏမင်းကြီးထင်းလို့နဲကြည့်လို့မခိုင်းလားနဲကြည့်တဲ့ကဥရိဏမင်းကြီးတွေ့တယ်လားအနံ့တွေ့တယ်ဥရိဏမင်းဆိုရှာလေးနဲ့ရေးကြည့်လို့မခိုင်းဘူးလားရေးကြည့်တဲ့ကဥရိဏမင်းကြီးတွေ့တယ်လားငယ်ပြပြတွေ့ငယ်ပြပြရတာတဲ့ပဲတွေ့နေကွယ်ကြားဆက်တဲ့ရတာတဲ့တွေ့မယ်ငယ်ပြပြတွေ့မယ်ရှိသေးမှမကောင်းလားစဉ်းစားချီစကောင်းဆုံးတကိုယ်လုံးဖီးရပေးတဲ့ညင်လေးနဲ့အုတ်ခေါင်းစာချီပြကအုတ်ခေါင်းဒီအနုလုံဘလူလုံဖီးရပေးတဲ့ညင်လေးနဲ့ကန်စားကြည့်နော်ဥရိဏမင်းကြီးတွေ့မလားပူတာအေးတာတွေ့ပူရာဩနာတေသောအေးတာတိတတေသောကဲဥရိဏမင်းကြီးလားတေသောတဲ့တေသောတဲ့ပဲတွေ့တယ်နော်ပူတယ်အေးတာတွေ့တာစဉ်းစားဖို့မကောင်းလားအဲ့ဒါပြည့်ပြီးတော့မြတ်စွာဘုရားကဘလို့ဥမာပေးလို့ဟောလဲပရိစ္ဆသုတ်ပတ်မှာပြန်ကြည့်အဝိဇ္ဇာအစဇာမရဏအဆုံးလို့မောဘူးလားအဝိဇ္ဇာကဇာနဲ့ဗရဏမှာဆုံးတယ်နော်ပူတယ်ဆိုတာတကယ်ရှိသေးကြတော့ခါဇာကွယ်အိုနှိမ့်စစ်တာဇာလို့မောဘူးလားစဉ်းစားနော်သေုံနှိမ့်စစ်တာမရဏကဲနေ့စဉ်တော့ကဇာနဲ့ဗရဏနဲ့နေရတာအဲ့လိုရှိသေးပေါ်မကောင်းလားဇာနဲ့မရဏအိုနှိမ့်စစ်တာဇာသေုံနှိမ့်စစ်တာမရဏကဲနေ့စဉ်တော့ကချမ်းသာတဲ့တရားလားရှင်းတဲ့တရားလားအဲ့ဒီရှင်းတဲ့တရားလို့သိကနောက်တစ်ပတ်သက်ခန္ဓာတို့ရချင်သေးရလားလက်ရှိခန္ဓာမတွေ့တာဘူးပေါ့နောက်ခန္ဓာတောင်းတာအောင်မလားပြီးပေစပါ၄ပါးကိစ္စမေတ္တကနာလို့မောဘူးလားအဲ့လိုစီစီပို့လို့တယ်နော်ကဲဇီယာဆိုတာအုံနှိစ္စတာမရဏဆိုသိနှိစ္စတာဇီယာမရဏသစ္စာဖို့တော့ဘာသစ္စာလဲဒုက္ခသစ္စာအလိုလိုဖြစ်လာလားအကြောင်းကြောင့်အကျိုးတရားပေါ်လာအကြောင်းရှာကြည့်တော့ကဇီယာမရဏအကြောင်းရှာကြည့်တော့ဇာတိလို့မဟုတ်ဘူးလားဇာတိဆိုတော့ခန္ဓာရလို့အိုရတာနားတာသိရတာခန္ဓာသာမရှိဘူးဆိုအိုအောင်မလားသိအောင်မလားခန္ဓာရှိလို့အိုရတာခန္ဓာရှိလို့နားတာသိရတာတဲ့ဇာတိဆိုတဲ့ခန္ဓာကအကြောင်းတရားမရလားအကြောင်းတရားသစ္စာဖို့တော့သမုဒိယပေါ့အကျိုးတရားသစ္စာဖို့တော့ဒုက္ခပေါ့ဤနှစ်ခုချုပ်အောင်ချုပ်ကြောင်းအလေးချင်းကမေဃသစ္စာမဟုတ်ဘူးလားဤနှစ်ခုချုပ်သွားတာနိရောဓသစ္စာနောက်ဆုံးကြည့်ကြစို့နောက်ဆက်တဲ့ကဇာတိကိုအကျိုးတရားမထားဘူးလားအကျိုးတရားဒါအကြောင်းမရှာဘူးလားအကြောင်းရှာကြည့်တော့ကမ္မဘွားဖြစ်စာဇာတိလို့မဟုတ်ဘူးလား
ကဲကုသကံအောက်တုကံတရားနာပါကအကြောင်းတရားမရလားဇာတိကအကျိုးတရားသစ္စာဘောတော့ဘာသစ္စာလဲကဲကမ္မဘောကအကြောင်းတရားသစ္စာဘောတော့ဘာသစ္စာလဲဤနှစ်ခုချုပ်ဟာချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်ဟာချုပ်အလေးချင်းကမေကသစ္စာဤနှစ်ခုချုပ်သွားတာနိရောဓသစ္စာလေးပါးတစိုးကဲနောက်ဆုံးကြအောင်စို့နောက်ဆုံးတော့ခါကြတော့ကမ္မဘောကအကျိုးတရားမထဘူးလားအကျိုးတရားတော့အကြောင်းမရှာဘူးလားအကြောင်းရှာကြတော့ဥပါဒနာဖြစ်ရှာကမ္မဘောလို့မောဘူးလားဥပါဒံကအကြောင်းတရားမရလားကမ္မဘောကအကျိုးတရားသစ္စာဘောတော့ဘာသစ္စာလဲတို့ဥပါဒံကအကြောင်းတရားသစ္စာဘောတော့ဘာသစ္စာလဲဤနှစ်ခုချုပ်ရချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာသစ္စာလေးပါးတစိုးကဲတကပြန်နောက်ဆုံးကြည့်တော့ဥပါဒံကိုအကျိုးတရားမထဘူးလားအကျိုးတရားထအကြောင်းမရှာဘူးလားအကြောင်းရှာတဏှာဖြစ်ရှာဥပါဒံလို့မလားတဏှာကအကြောင်းတရားဥပါဒံကအကျိုးတရားသစ္စာဘောတော့ဘာသစ္စာလဲအကြောင်းတရားသစ္စာဘောတော့ဘာသစ္စာလဲဤနှစ်ခုချုပ်ဟာချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာကဲတခါပြန်နောက်ဆုံးကြည့်တော့တဏှာကိုအကျိုးတရားမထဘူးလားအကျိုးတရားထတော့သစ္စာဘောတော့ဘာသစ္စာလဲအကြောင်းမရှာဘူးလားအကြောင်းရှာကြဝေဒနာကအကြောင်းတရားမရလားအကြောင်းတရားသစ္စာဘောတော့ဘာသစ္စာလဲဤနှစ်ခုချုပ်ဟာချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာနိရောဓသစ္စာကဲနောက်ဆုံးကြည့်တော့ကဝေဒနာကိုအကျိုးတရားမထဘူးလားအကျိုးတရားထတော့သစ္စာဘောတော့ဘာသစ္စာလဲကဲအကြောင်းမရှာဘူးလားအကြောင်းရှာဖက်တာပြည့်စာဝေဒနာလို့မဟုတ်ဘူးလားဖက်တာကအကြောင်းတရားမရလားသစ္စာဘောတော့ဘာသစ္စာလဲဝေဒနာကအကျိုးတရားဘာသစ္စာလဲဤနှစ်ခုချုပ်ဟာချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာနိရောဓသစ္စာကဲနောက်ဆုံးကြည့်တော့ဖတ်တာကိုအကျိုးတရားမထဘူးလားအကျိုးတရားကိုသစ္စာဘောတော့ဘာသစ္စာလဲအကြောင်းမရှာဘူးလားသာနာဖြစ်ရှာဖတ်တော့လို့မဟုတ်ဘူးလားသာရဏကအကြောင်းတရားမရသစ္စာဘောတော့ဘာသစ္စာလဲဖတ်တာကအကျိုးတရားဘာသစ္စာလဲဤနှစ်ခုချုပ်ဟာချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာအဲ့လိုစိတ်ပေါ်မကောင်းလားကဲနောက်ဆုံးကြည့်တော့တာနာကိုအကျိုးတရားမထဘူးလားအကျိုးတရားထအကြောင်းမရှာဘူးလားအကြောင်းရှာရတာနဲ့နာမရူပပြည့်ရှာတလာရဏလို့မောဘူးလားနေယုတ်ကအကြောင်းတရားမရလားတရဏကအကျိုးတရားမရလားအကျိုးတရားသစ္စာဘောတော့ဘာသစ္စာလဲတရဏအကြောင်းတရားတော့ဘာသစ္စာလဲဤနှစ်ခုချုပ်ရချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားလားနိရောဓသစ္စာကဲသူ့ကိုနောက်ဆုံးကြတော့အကျိုးတရားမထားဘူးလားနေရုပ်ကအကျိုးတရားထားမှာနော်အကျိုးတရားထားတော့သစ္စာဘောတော့ဘာသစ္စာလဲအကြောင်းမရှာဘူးလားဝိညာဏပြစ္ဆာနာမရူပံလို့မဟုတ်ဘူးလားဝိညာဉ်ကအကြောင်းတရားမရလားသစ္စာဘောတော့ဘာသစ္စာလဲဤနှစ်ခုချုပ်ရချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာနိရောဓသစ္စာကဲနောက်ဆုံးကြည့်တော့ဝိညာဉ်ကိုအကျိုးတရားမထားဘူးလားအကျိုးတရားထားအကြောင်းမရှာဘူးလားသင်္ခါပြစ္ဆာဝိညာဉ်နဲ့လို့မဟုတ်ဘူးလားသင်္ခါရကအကြောင်းတရားမရလားဝိညာဉ်ကအကျိုးတရားမရလားဤနှစ်ခုချုပ်ဟာချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာနိရောဓသစ္စာကဲလေ့လာဖို့မကောင်းလားကဲနောက်ဆုံးကြည့်တော့သင်္ခါရကိုအကျိုးတရားမထားဘူးလားအကျိုးတရားကိုသစ္စာဘောတော့ဘာသစ္စာလဲအကြောင်းမရှာဘူးလားအကြောင်းရှာကြည့်တော့အဝိဇ္ဇာပြည့်ရှာသင်္ခါရတော့မဟုတ်ဘူးလားအဝိဇ္ဇာကအကြောင်းတရားမရလားသင်္ခါရကအကျိုးတရားမရလားအကျိုးတရားသစ္စာဘောတော့ဘာသစ္စာလဲအကြောင်းတရားသစ္စာဘောတော့ဘာသစ္စာလဲဤနှစ်ခုချုပ်တာချုပ်ကြောင်းအလေးချင်းကဤနှစ်ခုချုပ်သွားတာအဲ့လိုစိတ်ပေါ်မကောင်းလာအဝိဇ္ဇာချုပ်ဖို့လိုတာစဉ်းစားပေါ်မကောင်းလားထိထိပြမလေးလာဖို့လိုတယ်နော်အဲ့လိုပြန်ပြီးတော့မှမိဖုရားကြီးမေ့တဲ့ကဥဒိဏမင်းကြီးတွေ့တာလားဥိဇ္ဇာသင်္ခါရတွေ့ဥိဇ္ဇာသင်္ခါရတွေ့တယ်စဉ်းစားပေါ်မကောင်းလားဒါတော့အဝိဇ္ဇာဆိုတာဘယ်ပေါ်မှာဖြစ်တာလဲလို့လေးလာပေါ်မကောင်းလားခန္ဓာမဲ့သိဖို့မလိုလားသစ္စာကိုသစ္စာမဲ့သိဖို့မလိုလားအဲ့လိုလေးလာပေါ်မကောင်းလားလေးတွေ့မြစ်တွေ့ကဲဥဒိဏထင်းညော့
ဖေရပြတဲ့ညံနေတဲ့ကဲဆက်ကြည့်တော့ဥဒိဏမင်းကြီးလားတေဇောတဲ့ကဲပူနွန်းနွန်းမတွေ့လားဩနတေဇောတနည်းအားဖြင့်အေးတာမတွေ့လားတိတတေဇောဥဒိဏမင်းကြီးလားတေဇောတဲ့အဲ့လိုတေဇောတဲ့ဆိုအမှန်တွေ့ဖို့မလိုဘူးလားစဉ်းစားဖို့မကောင်းလားထေနာကဥဒိဏအမြည်တွေ့တာကတေဇောတဲ့ပေါ့ပူတယ်အေးတယ်မတွေ့ဘူးလားကဲဥဒိဏမင်းကြီးလားတေဇောတဲ့ပူတယ်အေးတယ်သိတာသူငါလားကာယဝင်ကာယဝิญဉာဏ်ကနံတရားမရလားပူတာအေးတာကယုတ်တရားမရလားနဲနှစ်ပါးဥဒိဏမင်းကြီးလားနံနေရောနဲပဲတွေ့တယ်နော်အဲ့လိုစိစိပေါ်မကောင်းလားကဲဥဒိဏမင်းကြီးတွေ့သေးရလားဘာဖြစ်လို့မတွေ့တာတွေ့တာကဥဒိဏမင်းကြီးလားနံနေရောအမှန်သိတော့အမှားမပြောက်လားကဲအဝိဇ္ဇာလာသိရလားရှင်းလားအဝိဇ္ဇာမချုပ်ဘူးလားဟိဒိဋ္ဌိအဝိဇ္ဇာပြက်ကင်းกว่าမှတ်ပါတော့တာဘယ်လိုမောဘူးလားဒိဋ္ဌိကမပြုတ်လားအဝိဇ္ဇာကမချုပ်လားအတိနေပြင်ဆူလာတော့တာပဲမောကဲရုပ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်လားနံတရားကတီးပြီးတော့မပြည့်လားဖြစ်ပြေလို့မဟုတ်လားပါသစ္စာရှင်းတာတဲ့တရားလားရှင်းနေတရားရှင်းနေလို့အမှန်တည်သွားပြီနော်ယထာဘုဒ္ဓဉာဏ်ဒုတိယစိတ်ကြိုးသားကြီးဖြစ်ဖြစ်ပဲမတွေ့လားပါသစ္စာလေဒုတိယကျတော့ခန္ဓာကလွတ်ခြင်းနဲ့စိတ်ကြွခြင်းနဲ့စိတ်တွေမပေါ်လားနိဗ္ဗိန္ဒဉာဏ်လို့မဟုတ်ဘူးလားတတိယစိတ်ကြိုးသားကြီးဖြစ်ဖြစ်ပဲမတွေ့လားပါသစ္စာလေချီးစက်ကောင်းဆုံးတကူလုံးရှားခြင်းလို့ရှားဒုက္ခဆိုတဲ့တရားအဖြာတစ်ထောက်သာများတွေ့အဖြာတစ်ထောက်သာဒုက္ခမတွေ့တာရှိလို့လားမရှိလို့မရှိဒုက္ခအတိလို့မပိုင်းခြားလားပိုင်းခြားလိုက်တဲ့တစ်ချိန်တမ္မာဝါစာတမ္မာကမ္မန္တတမ္မာကျွတ်တိလမေခင်၃ပါးမဝင်လားရှုဉဏ်၅ပါးနဲ့ပေါင်းတော့၈ပါးမပြည့်လား၈ပါးပြည့်တဲ့ချိန်ခန္ဓာ၅ပါးတွေ့သေးလားဖြစ်ဖြစ်ကတွေ့သေးလားလောကုတ္တရာလို့မောဘူးလားအဲ့ဒီကသောတာပတ္တိမေသောတာပတ္တိဖို့ဘာဒီပေတာလဲရှိသေးပုံမကောင်းလားအနုတ္တိယကိလေသာဘယ်အနုတ္တိယလဲဒိဋ္ဌိဝိသိကိစ္စဆိုအနုတ္တိယကိလေသာပေတာဒိဋ္ဌိဝေအနုတ္တိယကိလေသာပေပရိယုဌာနမနောကံလာသိရမနောကံဝိတ္တကမကာယကံဝိတ္တကံလာသိလားမလာရအပေသွားတဲ့ကံနဲ့မကုန်လားအပေခန္ဓာဇတ်မသိလားပါဏပရိညာလို့မောလားညာတပရိညာတိနာပရိညာပါဏပရိညာဤဉာဏ်သုံးဉာဏ်ရတဲ့ပုဂ္ဂိုလ်အနာမတက်ကတန္တရာကစကိုပြုခုတဲ့အကုသိုလ်ကံဟောကျောအနန္တကဲအကျိုးပေးခွင့်ရသေးရလားအကုန်လုံးဟောတိကံဖြစ်မသွားလိုက်ဤနေရာရောက်ကြိုးစားအထုတ်ကြနော်ကဲအဲ့ဒီတရားသိတဲ့ချက်မိဖျား900အကုန်လုံးသောတာပန်တည်မသွားလားကဲခိစေခန္ဓာကဖြစ်ဖြစ်ဗာသစ္စာလဲတိတာကတိတာကနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖဏကွက်ရှိတကွက်လည်းဖဏပါငါလေးလီဤရှိသွဲကိုစောက်ရှိတဲ့ပုဂ္ဂိုလ်တိချာချာလေ့လာကြတော့ပြီးဖြစ်သွားအောင်ဘုမင်းစောက်တာကြည့်တယ်မပြီးတတ်ဘူးအကွက်ကြကြလိုတယ်